အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြိတ္တတွေအားလုံးမင်္ဂလာပါ။အခု Copa America လို့ပဲဥရောပဖလားဖြစ်တဲ့ Euro 2024ပြိုင်ပွဲက Quarter Final အဆင့်ကိုတက်လာပြီ။ So Quarter Final အဆင့်မှာကျွန်တော်သိထားပြီးသား9ရက်နေ့မှာ Spain နဲ့ Germany ပွဲရှိတယ်။ပြီးတော့မှ Portugal နဲ့ပြင်သစ်ရှိမယ်။ပြီးရင် England Switzerland အပါအဝင် Netherlands နဲ့ Turkey တို့က6ရက်နေ့မှာ간ရမယ်။ဆိုတော့ခု Euro ပြိုင်ပွဲကြီးနဲ့ပတ်သက်လို့ impressive အဖြစ်ဆုံးချီးစွမ်းအကောင်းဆုံးနဲ့ပေးသက်တွေကိုဖျော်ပြမှုပေးနိုင်တဲ့အသင်းတွေပဲသင်းတယ် under performer အများဆုံးပေးသင်းတယ်ဆိုတော့ကျွန်တော်အောက်စုပွဲစဉ်တစ်ကနေ Germany နဲ့ Scotland ဖွင့်ပွဲကနေအခုလက်ရှိအချိန်ထိချီးစွမ်းအကောင်းဆုံးစိတ်ဝင်စားစရာအကောင်းဆုံးကလက်ချိုးရည်လို့ရတယ်ဒါပေမဲ့ under performer ဖြစ်တဲ့အသင်းတွေလည်းအများကြီးရှိတယ်ဆိုတော့ကျွန်တော်ထိတ်တိုက်ပွဲက Spain နဲ့ Germany ရဲ့ထိတ်တိုက်ပွဲရှိတယ် Portugal နဲ့ပြင်သစ်ရဲ့ထိတ်တိုက်ပွဲရှိတယ်ဒါကတော့ကျွန်တော်ပထမရက်မှာတည်းကကံပဲပွဲတယ်ဆိုတော့ Euro ရဲ့ Quarter Final ရဲ့ပထမပွဲကို Stuttgart ရဲ့ Hamburg ရဲ့ Düsseldorf နဲ့ Berlin မှာကံပဲ၄ပွဲကံပဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်ပြန်ကြည့်တဲ့အခါမှာအောက်စုပွဲစဉ်တစ်ကနေလက်ရှိချိန်ထိ impressive အဖြစ်ဆုံးအကောင်းဆုံးအသင်းကျွန်တော်တို့ expectation ထက်ပိုကောင်းတဲ့အသင်းက Spain ပဲကျွန်တော် Spain ကကောင်းမဲ့အသင်းတစ်သင်းဆိုတာလည်းသိတယ်ခြေစွမ်းပြမယ်ဆိုလည်းသိတယ်ဒါပေမဲ့ဒီလောက်ထိကောင်းတဲ့အသင်းတစ်သင်းကိုကျွန်တော်တို့မမျှော်လင့်ခဲ့ဘူး။လာမီယမားရဲ့တစ်ဖက်ကနီကိုဝီလျံရဲ့တောင်ပန်နောက်ကွင်းလေကစားပိုင်းနဲ့ဖာဘီယန်ရူးစ်ရူထရီနဲ့ပက်ထရီရို၃ယောက်ရဲ့ကွင်းလေရဲ့တိုက်ရှစ်ပိုင်းကမော်ရတာအပြင်အားလုံးပါအဖက်ဖက်ကစပိန်ဟာတော်တော်လေးကောင်းတယ်။ကျွန်တော်မျှော်လင့်ထားတဲ့ expectation တဲ့အမြင့်ဆုံးနေရာမှာရှိပြီးတော့စပိန်ဟာအကောင်းဆုံးပုံစံနဲ့ပေးသက်တဲ့အတွက်စပိန်ပွဲဆိုကြည့်ချင်းကြတယ်။ဟုတ်တယ်လေဖွင့်ပွဲမှာကရိရှာကို၃ဂိုးပြတ်ဒုတိယပွဲမှာအီတလီကို၁ဂိုးပြတ်အယ်ဘေးနီးယားကို၁ဂိုးပြတ်နဲ့နောက်ဆုံးပွဲမှာဂျော်ဂျီယာကို၄ဂိုးတခုနဲ့နိုင်တာဆိုတော့သူတို့အသင်းရဲ့ခြေစွမ်းက၄ပွဲမှာ၉ဂိုးသွင်းနေတကူပဲပေးရဆိုစပိန်ဟာတော်တော်ကိုတည်ငြိမ်တဲ့အသင်းတစ်သင်းစပိန်ဟာတော်တော်ကိုကောင်းတဲ့အသင်းတစ်သင်းဖြစ်ကျွန်တော်ရှိထားပြီးသားဆိုတော့အစ်စပိန်ဟာ expedition အမြင့်ဆုံးမှရှိတဲ့အသင်းကနေအကောင်းဆုံးခြေစွမ်းနဲ့ပြတယ်နောက်ထပ်တစ်သင်းက Germany ကျွန်တော်တခြားအသင်းကြီးတွေထဲမှာဗျာအခု Euro မှာပိုဆွဲနိုင်ခြင်းရှိတာကဗျာပြင်သစ်ရဲ့ England ရဲ့ Germany ရဲ့ Spain ရဲ့ Portugal ရဲ့Netherlands ရဲ့ Belgium ရဲ့ Italy ရဲ့ဒီသင်းတွေကအဓိကပဲအဲ့ကြီးရှိချီးတဲ့မှာ Germany က Asian နေနဲ့ဒုတိယရေပန်းစားဆုံးပြင်သစ်နဲ့ England ကပိုးတွေရေပန်းစားဆုံးမှာ Germany ကဒုတိယရေပန်းစားဆုံးပွဲစဉ်စားတဲ့ Scotland ပွဲကနေဇက်တိုက်ပွဲ Hungary ပွဲနောက်ဆုံး Switzerland နဲ့နောက်ဆုံးပွဲ Denmark ပွဲကစားတဲ့အခြေအနေမှာ Germany ရဲ့ performance ကကျွန်တော်အရင် impressive ဖြစ်တယ်ဒါပေမဲ့ knockout game မရောက်ခင် Denmark နဲ့ပွဲမှာတော့နည်းနည်းလေး struggle ဖြစ်ပေမဲ့ Germany ကကျွန်တော်မျှော်လင့်ထားတဲ့ခြေစွမ်းမျိုး excited football ကိုရှိတယ်သူတို့ရဲ့ identity ပါလေသူတို့ပါလို့ချင်တယ်သူတို့ဘလို့ပုံစံတွားနေလဲ Nagelsmann အသင်းမှာအကုန်တွေးရတယ်ဒါတော့တောင်ပန်စစ်စစ်မပါလို့เนาะအခုတောင်ပန်မှာ David Rang ကပိုလို့ဖြစ်တော့သူ့ကိုပိုတုံးလာတယ်ဟိုတနေ့က Musiala တယောက်တည်းကိုတုံးပြီးတော့ Leroy Sané ကိုတုံးပေမဲ့နောက်တစ်ပွဲမှာအပြောင်းလဲနေနေ Florian Wirtz ကိုလည်းတုံးနိုင်တယ် Germany ကလည်းကျွန်တော်မျှော်လင့်ထားတဲ့ပုံစံတိုင်းကစားနိုင်တယ် expectation ကအစောပိုင်းတည်းကဒုတိယအရေးပန်းစားဆုံးအနေထားမှာရှိတော့သူကသူ့ဟာနဲ့သူဟုတ်တယ်Germany ကိုကြည့်ရတာစိတ်ချမ်းသာတယ် attacking football ကစားတယ်တကယ် quality player တွေတို့နှစ်ခုကိုကြည့်လိုက်လို့ရှိရင်ကြွားနေတာပဲကစားတာပွဲတစ်ပွဲမှာ passing အများဆုံး complete ဖြစ်တဲ့ကစားမှဖြစ်အမြဲရှိတယ် Germany ကပိတ်သက်ရဲ့ excited ဖြစ်မှုကိုအပြည့်ဝရတဲ့နောက်ထပ်တစ်သင်းကျန်တဲ့သင်းတွေတဲကိုကြည့်တဲ့အခါမှာအခု knockout game ကိုတက်လာတဲ့အချိန်မှာ Portugal သူတို့နောက်ဆုံးပွဲမှာကစားခဲ့တဲ့ Slovenia နဲ့ပွဲကိုအသေးအတန်ကန်လိုက်ရတယ်ပြင်သစ်ကလည်း Belgium ဆိုတော့လည်းအချိန်နဲ့ကန်ခဲ့ရပြီးတော့အင်္ဂလန်ကတော့တကယ်ကိုဆူဆူဝါပဲအခုတက်လာတဲ့အသင်းထဲမှာမေးခွန်းထုတ်စရာအများဆုံးဖြစ်ပြီးတော့ Switzerland ဟာ impressive performance ပြတယ် Netherlands ကတူတကီနဲ့ဒူခြေစွမ်းကောင်းတယ်ဆိုအဲ့ဒီနေရာမှာအောက်စုတုံးကတိုက်ပြီးတော့မကောင်းခဲ့တဲ့အသင်းတွေထဲမှာ Netherlands ပါတယ်ပြင်သစ်ပါတယ်ပြီးတော့မှတစ်ဖက်ကအင်္ဂလန်ပါတယ် Portugal ကတပွဲကောင်းတယ်နှစ်ပွဲသိပ်မကောင်းဘူးဒီလိုပါတဲ့အထက်မှာအခုလောလောဆယ်မှာ knockout game တွေကိုကြည့်တဲ့ performance ကိုကြည့်ရင် Netherlands ရဲ့ခြေစွမ်းကိုလည်းပြောလို့ရတယ်ရူမီနီးယားနဲ့ကစားရတာဖြစ်တဲ့ကြောင့် Netherlands ကိုတိတ်ပြောလို့မရသေးတာမှန်တယ်ဒါပေမဲ့သူတို့ကစားချင်တဲ့ပုံစံသူတို့ရဲ့ total football style of play နောက် attacking ကိုင်း versatile ဖြစ်တဲ့တိုက်စီအတွေ့အော်တော်တော်အားကောင်းရတယ် Stephen Bowen ကစားမလား Kepa ကစားမလား Dwayne Malen ကစားမလားဒီဘက်က Jeremy Frimpong ကစားမလား Javi Simon ကစားမလား Memphis Depay နဲ့ Kepa က switch လုပ်မှာသူတို့မှာ attacking ကောင်းတယ် Cancelo solid ဖြစ်တယ်အမားတွေလုတ်ပြီးမဆိုးလို့ဖြစ်တယ်၊ကွင်းလည်းမဆိုးဘူး။ Netherlands ကအခုရူမီနီးယားနဲ့ကစားခဲ့တဲ့အုပ်စု၃ပွဲနဲ့မတူညီတဲ့ completely different performance ကိုပေးခဲ့တဲ့အသင်းတော်တော်လေးစိတ်ဝင်စားစရာကောင်းတဲ့အသင်းအဲ့ဒီနေရာမှာ Netherlands ကကျွန်တော်တို့မျှော်လင့်ထားတာတက်ကိုပို့ပြီးတော့ knockout game မှာခြေစွမ်းပြတယ်။ဒါပေမဲ့လည်းဒါကရူမီနီးယားဆိုတော့ပြောဖို့ခက်တယ်။ဒီနေရာမှာကျွန်တော်တို့လုံးဝကိုမထင်တဲ့အသင်းပေါ်လေး Switzerland ဟာကျွန်တော်တို့ထင်တဲ့အုပ်စုထဲမှာမချိုးမဲ့ဒုက္ခပေးမယ်လို့သိတယ်။
အောက်စုဒီမှာဂျာမနီကိုဒုက္ခပေးတယ်အီတလီကိုဒုက္ခပေးတယ်တော်တော်လေးမာကျုံတယ်သူစစ်စလန်ဟာစောင့်ကြည့်ရမယ်ဒါပေမဲ့ကျွန်တော်တို့အခုပြင်သစ်ကိုကြည့်မယ်ဗျာပြင်သစ်ကပူးတွဲရေပန်းစားဆိုအသင်းအောက်စုသုံးပွဲမှာတော့လိမ့်ပဲနဲ့ဒါပေမဲ့ဒေးလီဒေးရှော့ပြောတယ်ဒီလိုပြိုင်ပွဲမျိုးရဲ့အစကနော့ကောက်ဂိမ်းကစတယ် difference ဆိုဒီပဲရှေ့မှာပါဖြစ်ခဲ့နော့ကောက်ဂိမ်းမှာ difference ဆိုဒီဖြစ်တယ်ပြင်သစ်ကတော်တော်လေးငြိမ်တဲ့အသင်းတွေမှာပါတယ်အထူးသဖြင့်သူတို့ခံစစ်အရန်ကောင်းတယ်လေဗန်ဒေါစကီရဲ့ penalty တကူကလည်းကျွန်တော်ဘာမှမပေးထားရဘူးလေးဘွားမှာကလစ်ရှိသုံးပွဲရတယ်စပိန်လိုပဲကလေးရှိတော့မရဒါပေမဲ့သူတို့ခံစီကပိုချစ်လက်တယ်အဲ့နေရာမှာပြင်သစ်ကအမ်ပတ်ပီရှိကနေအခုချိန်ဒီဖော်မတွေ့ရသေးဘူးဂျရူးနဲ့ဒမ်ဘေးလီနဲ့တစ်ဖက်ကခရစ်မတ်နဲ့တူရန်တို့ကြားမှာလဲဂိုးရဖို့ရုန်းကန်နေရတယ်ဒါပေမဲ့ပြင်သစ်သင်းကစက်ပိုင်စက်ဆိုဖြည်းဖြည်းချင်းတော့စပြီးတော့သူတို့ရဲ့တန်ဖိုးကိုတင်လာပြီးအဲ့နေရာမှာနာမည်ကြီးပေါ်တူဂီရဲ့ပထမပွဲမှာချက်ကိုအရန်စတရိုက်ဖြစ်တယ်ရုံးကန်ရတယ်တကယ်ကိုခက်ခဲကစားခဲ့တယ်ဒုတိယပွဲမှာတူတကီကိုကိုပြက်နဲ့နိုင်တယ်တော်တော်လေးကောင်းတယ်အုပ်စုနောက်ဆုံးပွဲမှာသူတို့အနေနဲ့ခက်ခဲခဲနဲ့ကန်ခဲ့ရတယ်ကန်ရပြီးတော့မှအခုရှုံးထွက်လဲရောက်ဆလိုဗီးနီးယားကိုသူတို့အသေးအတန်ကန်ရတာဆလိုဗီးနီးယားကအမှန်တိုင်းပြောရင်ပေါ်တူဂီကတပွဲလုံးဖိထားပေမဲ့ဆလိုဗီးနီးယားရဲ့ defense နဲ့ပူမလီးယားရဲ့မာချုံမှုပေါ်တူဂီမလုံနိုင်ပေါ်တူဂီကတူးချင်း individual မှာအရန်ကောင်းတော့ collective war ဖြစ်ပြီးတော့အသေးလိုက်စုစည်းမှုပိုင်းမှာအားနည်းနေတယ်ခရစ်ယာန်ကိုယ်တိုင်ပရက်ရှာတွေဖြစ်နေတယ်အောက်စုပွဲစဉ်ကလေးပွဲကစားပြီးပြီးခရစ်တိုဂိုးပေါက်ပြောင်းနေတယ်သူကိုယ်တိုင်အရေးပါတယ်ပနတီကိုကန်သွင်းခွင့်ရတယ်ဒါပေမဲ့အချိန်ပေါ်မှာသူပနတီလွှဲတယ်ပေါ်တူဂီအန်ဒါပရက်ရှာတွေအရန်ဖြစ်တယ်ရော်ဘတ်တိုမာတီနက်စ်တွေကိုမှအရန်ခတ်နေသေးတယ်အခုသူတို့ကပြင်သစ်နဲ့ကန်ရအောင်မယ်ဆိုတော့လက်ရှိမှာပေါ်တူဂီကကျွန်တော် expectation အမြင့်ကြီးထားတဲ့အသင်းပူဆွဲတဲ့၃သင်းထဲမှာတော့မထည့်ထားပေမဲ့၄၅၆နဲ့မှပါတဲ့အချိန်မှာသူတို့ရဲ့ expectation ရဲ့ performance ကအဲ့လိုပေါ့ expectation ကအဲ့လိုဖြစ်နေပေါ်တူဂီကကျွန်တော်မေးခွန်းထုတ်ကြတယ်အများကြီးရှိတယ် talented player တွေနဲ့တူးချင်း individual ဟာပေါ်တူဂီကအသင်းတိုင်းကိုရှင်းနိုင်တယ်ဒါပေမဲ့အသင်းလိုက်စုစည်းမှုအားမသူတို့အားနည်းနေတယ်အဲ့ဒါကပေါ်တူဂီဒီနေရာမှာကျွန်တော်တို့လုံးလုံးကြီးပြောရမှာကအင်္ဂလန်တက်လာတဲ့အသင်းထဲမှာအင်္ဂလန်ကတူတကီတောင်မှသူ့အောင်ဆွဲဆောင်မှုကောင်းတယ်ချိန်မှာအင်္ဂလန်ကဘာဆွဲဆောင်မှုမှမရှိဘူးပွဲစဉ်တစ်ဆာဗီယာနဲ့ပွဲသူတို့အနေနဲ့ဆာဗီယာနဲ့ပွဲမှာနိုင်ပွဲရသွားတယ်အဲ့ကနေစပြီးတော့အင်္ဂလန်ကထုံးစံတိုင်းပေါ်လေးလိမ့်ပဲနဲ့ဓာတ်မှတ်ကိုတည်ချတယ်ဆိုဗီနီးယားကိုတည်ထကြတယ်နောက်ဆုံးအခုကစားခဲ့တဲ့ဆလိုဗက်ကီးယားနဲ့ပွဲမှာသူတို့အသေးအတန်ကန်ရတယ်ရှုံးတော့ရှုံးနေပြီထွက်တော့မှာဂျူပါလင်ကန်ရဲ့မထင်မှတ်တဲ့ magical moment basket kick ကအင်္ဂလန်ကိုဆေးဖြစ်သွားပြီးတော့ချိန်ပုံမှာနိုင်သွားတယ်ဆိုတော့အင်္ဂလန်ဟာ expectation ကအမြင့်ဆုံးမှာထားရတဲ့အသင်းကအောက်ဆုံးမှာဖြစ်နေနော့ကောက်ဂိမ်းကိုတက်လာတဲ့၈သင်းထဲမှာအင်္ဂလန်ကလူစင်းကအတောင်တည်းဆုံးပဲမှာခြေစွဲအညံဆုံးပဲဒါပေမဲ့သူ့ရဲ့ကန်ချင်မာနဲ့သူသွားတဲ့လမ်းကြောင်းကတော်တော်လေးဟုတ်နေတော့အင်္ဂလန်က all the way final လဲတက်သွားနိုင်လို့နယ်သာလန်နဲ့ပဲတွေ့နိုင်လို့ဒါပေမဲ့ဆွစ်ဇာလန်ဟာသူတို့အဓိက test ပဲဆိုတော့ကျွန်တော်အခုလောလောဆယ်မှာအကောင်းဆုံးအသင်းက Spain မျော်လင့်ထားတာလည်းပိုကောင်းပြတာက Spain Germany ကသူတို့မျော်လင့်ထားတဲ့ခြေစွမ်းတိုင်းပြသထားတယ်တခြားအသင်းတွေလည်းကိုကြည့်လို့ရှိရင်ဆွစ်ဇာလန်ကမထင်မှတ်တာတဲ့ပိုလို့ပြထားတယ်တူရကီလည်းဒီအတိုင်းပဲနယ်သာလန်ကတော့အုပ်စုတွေမှာစိတ်ပြက်စရာဖြစ်ပေမဲ့ရှုံးထွက်ကစားသွားတဲ့ခြေရာတော့မဆိုးဘူးပြင်သစ်ကကျွန်တော်မျော်လင့်ထားသလောက်သူတို့ level ကိုမရောက်သေးဘူးပေါ်တူဂီကလည်းမျော်လင့်ထားသလောက်ကိုမရောက်သေးလို့သူတို့ကိုယ်တိုင်ကလည်း struggle ဖြစ်နေတဲ့အချိန်မှာအင်္ဂလန်ကတော့ expectation ဟိုးအောင်ဆုံးမှရှိတယ်အတပွဲလည်းမဟုတ်ဘူးတော့နှစ်ပွဲလည်းမဟုတ်တော့၄ပွဲတိတိဆိုတော့ယူရိုမှာဘယ်သင်းချန်ပီယံဖြစ်မလဲဘယ်သင်းအကောင်းဆုံးဖြစ်မလဲအကောင်းဆုံးဖြစ်တဲ့ဂျာမနီနဲ့စပိန်ထိပ်တိုက်တွေ့တဲ့အခါမာကျော်မှုရှိတဲ့ပြင်သစ်နဲ့ပေါ်တူဂီထိပ်တိုက်တွေ့တဲ့အခါနယ်သာလန်တူကီနဲ့ဒါအင်္ဂလန်ဆွစ်ဇာလန်ဘယ်သင်းအစီမီတက်မလဲဘယ်သင်းတွေကအကြိုက်ဆုံးဖြစ်မလဲဘယ်လိုထင်ကြလဲယူရိုနဲ့ပတ်သက်လို့ကိုမမဝင်ရောက်မှတ်ချက်ပြပါအားလုံးကျေးဇူးတင်ပါတယ်